是苏拉吉用阿摩拉巴比马车铺路有米当修亚拉吉这些年有变比较 release 没有别的这些年有变比较 release 没有别的这些年有变比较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 要拿两部分，然后第二部分要塞钱到上面，还是拿了钱去加嘛？哦，垃圾比较多啊，这样，不钱到，如果不钱的话来配的，比如 rider 来配的，比如咸阳来配的，是吧 ？OK， 啊，将垃圾比较多比较大吧，好。然后咸阳的有上了，就那西亚家里的起步的，然后奶奶母奶的话，哎，起步的，过年我也得放东西啊嘛，好。ပေါ်လာတဲ့အချိန်တိုင်းမှာတော့ရေးပြပါတယ်ဒါပေမဲ့အဲ့ဒီသင်းတွေကိုပြန်ပြီးတော့ release မလုပ်ဖြစ်တာတွေတခုပါပဲသင်းတွေကတော့အဲ့လိုမျိုးပဲကျွန်တော်စုထားစောင်းထားရတော့အများကြီးပါအခုအခွေလေးလုံးမယ်ဆိုတော့အခွေတွက်လည်းပြင်ဆင်နေရတယ်ပါတာပေါ့နော်အဓိကတော့တောင်းတောင်းနားလည်မှုပါပဲအခုလဲဒါကျွန်တော်တို့ကလွန်ခဲ့တဲ့တစ်နှစ်လောက်ထဲကနှစ်ဦးတပောက်လက်မှတ်ထိုးပြီးသွားပြီပေါ့နော်ဒီနှစ်ကုန်မှာကျွန်တော်တို့မင်္ဂလာဆောင်ရမယ်ပေါ့နော်မင်္ဂလာပွဲကျင်းပါမှာအဓိကတော့ relationship တခုမှာနားလည်မှုကအဓိကပါပဲဟုတ်ကဲ့ပါဟုတ်နှစ်ကုန်ဒါမှမဟုတ်လေနည်းနည်းလွန်လဲတလားခဏလောက်ပေါ့ဒါပြင်ဆင်အောင်ပါပေါ့နော်ဟုတ်ကဲ့အဲ့လိုရလို့လည်းမရှိပါဘူးအဓိကတော့အရာတော့နှစ်ယောက်နားလည်မှုပေါ့နော်တယောက်နဲ့တယောက်စိတ်ချမ်းသာအောင်ထားမယ်အဲ့ဒါဆိုတော့အလုံးအဆင်ပြေကြမှာပါဟုတ်ကျွန်တော်တော့ AC ပါပဲ AC နေတာကကြိုက်တယ်လေပြီးတော့ကျွန်တော်တို့ကကျွန်တော်ငယ်ငယ်ချင်းတွေရှိတယ်အဲငယ်ငယ်ချင်းတွေနဲ့ဖြတ်တန်းပြတာများတယ်ပေါ့နော်ကျွန်တော်တို့ငယ်မှုလေးအတိုင်းပဲကျွန်တော်ခုရက်ွက်ထဲမှာဆိုလည်းလက်ဖိတ်ဆိုင်တွေပါထိုင်မယ်ကျွန်တော်အိမ်ခြံရှိမှာထိုင်မယ်အဲ့လိုမျိုးပဲဖြတ်တန်းတာများပါတယ်ပြီးခကြီးတွေထွက်မယ်အဲဒီလောက်ပါပဲကျွန်တော်တို့အရင်တည်းကလည်းဒီပုံစံပဲဖြတ်တန်းလာဆိုတော့လေခုလည်းအဲ့ပုံစံမှာပဲအဲ့လို night out တွေပါထွက်တာတွေပါတော့မရှိဘူးပေါ့ဟိုအရင်တည်းကလည်းမရှိခဲ့တော့ဟုတ်ခုစီလည်းမထွက်ဘူးလားအော်မထွက်ဘူးဗျအဲ့လိုပဲပြောမှာပေါ့နော်ကျွန်တော်ကအေးစစ်စစ်နေရတာကြိုက်တာဆိုတော့ဟုတ်အကြိုက်မတူတာဖြစ်မှာပေါ့နော်ကျွန်တော်မကြိုက်တာပေါ့နော်တခြားလူတွေကြိုက်တဲ့လူတွေကတော့ night out တွေပါထွက်ကြတော့ဒါကတော့ဒါသူတို့အကြိုက်ပေါ့နော်ကျွန်တော်အကြိုက်နဲ့တိတ်မကြိုက်တော့ကျွန်တော်အိမ်မှာပဲနေဖြစ်တာဟုတ်ကဲ့အနုပညာအလုပ်အနေနဲ့ကတော့ကျွန်တော် solo event လေးအတွက်ကျွန်တော်ကြိုးစားနေပါတယ်ဒီနှစ်ထဲတော့ဖြစ်မယ်ထင်ပါတယ်ဟုတ်ကဲ့နှစ်သက်စုမုံကောင်ကတော့အားလုံးကျန်းမာချမ်းသာကြပါသေးပါဘောနော်ဟုတ်ကဲ့